နေ့အတွက်ရွေးချယ်ထားတဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့ရွှေငွေအထောင်တောင်းထက်မကားလို့ကျွန်တော်ခေါင်းစဉ်ပေးထားပါတယ်ဒါကလည်းကျွန်တော်တို့နှုတ်ကပတ်တော်ထဲမှာပါတဲ့အရာလေးကိုအခြေခံထားတာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ရွေးချယ်ထားတဲ့စံစာတွေတဲ့ကတခုဖတ်ရအောင်ဆာလံ119ပိုက်ငယ်80နှစ်ဖြစ်ပါတယ်ဟောပြီးဒါဆိုကျွန်တော်တို့အားလုံးတူတူကအတန်အကျဲကျဲဖတ်ကြည့်ရအောင်1 2 3နှုတ်တော်ထွက်တရားတော်သည်ချွေငွေအထောင်တောင်းထက်မကအကျွန်ုပ်၌သာ၍ကောင်းပါ၏နောက်တစ်ခေါက်ပြန်ဆိုရအောင်1 2 3နှုတ်တော်ထွက်တရားတော်သည်ချွေငွေအထောင်တောင်းထက်မကအကျွန်ုပ်၌သာ၍ကောင်းပါ၏အာမင်ထိုကဲ့သို့တကယ်ခံယူတဲ့သူတွေတော့ဒီမှာရှိနေရဲ့လားဆိုတော့ကျွန်တော်တို့ပြန်လည်ပြီးတော့မှဆင်ခြင်ဖို့ရန်တော့ဖြစ်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကမြင်ရတဲ့တန်ဖိုးရှိတယ်လို့ထင်ရတဲ့အပြင်ပန်းသတ်မှတ်ချက်တွေကပို့ပြီးတော့မှတစ်ခါလေနေရာယူတတ်ပါတယ်။နေဒီစံစာကိုဖတ်တဲ့အခါမှာစိတ်လှုပ်ရှားစရာကောင်းတယ်နော်။တော်ယုံတန်အောင်မဟုတ်ဘူး။နှုတ်တော်ထွက်တရားတော်ဒီရွှေငွေနော်။နည်းနည်းလေးမဟုတ်ဘူး။အထောင်အတောင်းထက်မကအကျွန်ုပ်၌တာ၍ကောင်းပါ၏လို့စာလံစရာကဝန်ခံပလိုက်တယ်။ဒီနေ့ထိုကဲ့သို့ဝန်ခံနိုင်သောသူများဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေ။အာမင်။နော်ကျွန်တော်တို့ရွှေငွေအခုဆိုနော်ရွှေစည်းတွေကနော်မျက်ခြေမပြတ်လိုက်ကြည့်ရင်တောင်မှ나이ပိုင်းမှာတင်အပြောင်းလဲတွေရှိနေတဲ့ခါမှာအခုနောက်ဆုံးစည်းဆိုကျွန်တော်ပြောနိုင်မှာမဟုတ်ဘူး။အတိအကျပြောမယ်ဆိုရင်။ဆိုတော့ရွှေနည်းနည်းလောက်ဆိုရင်သင်တမာတရားထက်ပိုတန်ဖို့ရှိသွားတယ်လို့များကျွန်တော်အပါဝင်ဒီမှာရှိတဲ့သူတွေထင်မိကြမလားကျွန်တော်တို့အတွက်တခါလေးကြရင်ဖခင်ရဲ့တမာတရားရဲ့ကျွန်တော်တို့သင်ပေးတာကကျွန်တော်တို့သိထားတာကျွန်တော်တို့လက်ခံနိုင်ဖို့တော်တော်ခက်တာတွေရှိဒီစာလေးဒီစာအုပ်လေးဒါကရွှေငွေအထောင်တောင်းထက်မကတန်တယ်ပို့ပြီးတန်ဖိုးကြီးတယ်ဆိုတော့ဟုတ်ပါမလားဒါပေမဲ့လူတိုင်းအတွက်တော့ဖြစ်ချင်မှဖြစ်မယ်ဘာလို့လဲဆိုတော့ဒီမှာရေးထားတာရွှေငွေအထောင်တောင်းထက်မကကောင်းတယ်လို့အဲ့လိုပဲမပါပဲနဲ့အကျွန်ုပ်၌တာ၍ကောင်းတယ်။ကိုယ်ပိုင်တန်ဖိုးဖြတ်လိုက်တာဖြစ်တယ်။အာမင်။ဒီနေ့သင်ကတန်ဖိုးဖြတ်လို့ရတယ်။တန်ဖိုးဆိုတာတစ်ခါလေကြာရင်မသိတဲ့သူတွေအတွက်ဩလင်းကနေလက်ကနေဖြစ်နေတာမျိုးပို့ပြီးတော့မှတန်ဖိုးရှိသလို။နော်ကျွန်တော်ကုန်ပစ္စည်းတွေဆိုလဲနော်တကယ်ယူရိုပတို့ဘာရိုဘက်ကနေထုတ်တရားတွေဆိုရင်တိတ်ပြီးတော့မှနော်ဘလင်းဘလင်းနေတိတ်ပြီးတော့မှမများဘူး။နော်ဟိုတချို့နိုင်ငံထုတ်တရနော်နိုင်ငံတော့မပြောတော့ဘူးနော်အရန်လင်းတယ်လက်တယ်နှိပ်စရာတွေလည်းအရန်များတယ်ခလုတ်တွေအရန်များတယ်အာအရန်အတန်တွေလည်းအများကြီးထွက်တယ်ဒါပေမဲ့တရက်နှစ်ရက်နဲ့ဆိုလစ်သွားအောင်ကျွန်တော်တို့တခါကြီးလင်းလက်ပြီးတော့မှဟာအရန်ကိုကောင်းတယ်လို့ထင်တဲ့အရာကိုကျွန်တော်တို့ကပိုတန်ဖို့ရှိရလို့ထင်တတ်တယ်အဲဒီဟာအထက်အရာအားလုံးကိုဖြစ်စေနိုင်သောတမာတရားဖခင်ရဲ့နှုတ်တော်အတွက်စကားကသင်နဲ့ကျွန်တော်တို့ပိုတန်ဖို့ရှိတယ်လို့ခံယူပြီးပြန်သွားတော့သူများဖြစ်ဖို့ဘုရားရှိခိုးကြီးပေးပါစေHallelujah အနာမရှိလို့ပြောရအောင်သင်တက်တာမှာနှုတ်ကပတ်တော်ကဘလောက်တန်ဖိုးကြီးတယ်လဲလို့ပြောရအောင်အနာမရှိရသူကို Amen နှုတ်ကပတ်တော်ကနော်ဟိုအေးတော်ကသူရမဲ့တာဥအရာတက်ပဲရင်တစ်ခွက်ကပိုတန်ဖိုးရှိတယ်လို့သူသတ်မှတ်လိုက်တဲ့အခါမှာသူ့ဘဝမှာအချိုးအွေပြောင်းလဲတွေဖြစ်သွားတယ်ဒီနေ့လူတွေအမြင်မှာဒီနှုတ်ကပတ်တော်ဟာဒီတစ်ချိန်လုံးမင်းဖះပဲရှိခိုးတယ်တစ်ချိန်လုံးအဲ့ဒီနော်နှုတ်ကပတ်တော်နားထောင်ဖို့ပဲတစ်ချိန်လုံးဖះကိုဆူတောင်းဖို့ပဲဒါပေမဲ့မနာမလဲတဲ့သူတွေအတွက်တော့ဒါကအချီးနီးလို့အချိန်ကုန်သလိုငွေကုန်သလိုဖြစ်တယ်သို့တော်လည်းနားလေသောသူတွေအတွက်တော့ตา၍ကောင်းသောຢာဖြစ်တယ်ဆိုတာကိုသိသောသူတွေဖြစ်တယ်ဟာလေလုယာထိုကဲ့သို့သိသောသူများဖြစ်ဖို့ရန်အတွက်ဘုရားသခင်ကောင်းကြီးပေးပါစေမသိဘူးဆိုရင်တော့ဒါကကျွန်တော်တို့အတွက်ဘာတန်ဖိုးမှမရှိသလိုဖြစ်သွားမယ်နေကျွန်တော်တို့ပြီးခဲ့တဲ့ပတ်တွေမှာလည်းပြောသလိုကျွန်တော်ရဲ့မိခင်နော်ကျွန်တော်ဖခင်နှုတ်ကပတ်တော်တစ်ချိန်ကြားရဖို့အတွက်နော်အသက်အန္တရာယ်ရှိလောက်အောင်တော့မှနော်ယဉ်နီးပြီးတော့မှနှုတ်ကပတ်တော်တစ်ချိန်ကြားရဖို့အတွက်ဘာလို့လဲသူ့အတွက်နှုတ်ကပတ်တော်ကအရန်ရေးကြည့်တဲ့အခါမှာအဲ့ဒီနှုတ်ကပတ်တော်ကြားရဖို့အတွက်ဆိုရင်ဘလို့ပဲဖြစ်ဖြစ်ပေးဆက်ရဲတယ်ဘလို့ပဲဖြစ်ဖြစ်ယဉ်ရဲတယ်ဘာလို့လဲအဲ့ဒီနှုတ်တော်အတွက်စကားတကယ်တမ်းနားလေသွားပြီဆိုရင်နော်ကပ္ပဝုချံကပ္ပဝုချံခန်းကြီး1နော်ကျွန်တော်ပြီးရတဲ့မှာတော့ဗာမီဦးလားမသိဘူးတော်တော်ကျွန်တော်တစ်ချက်လေးဖတ်ချင်ပါတယ်နော်ကပ္ပဝုချံခန်းကြီး1အငယ်1နဲ့2ဖတ်ချင်တယ်โอเคအစာဦး၌ဘုရားသခင်သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူ၏
မြေကြီးသည်အစင်းသံတမရှိလွတ်လပ်လဟာဖြစ်၏နက်နဲရအရက်ကိုမောင်မိုက်ဖုံးလွှမ်း၍ဖျားသခင်၏ဝိညာဉ်တော်သည်ရေမျက်နှာပြင်ပေါ်မှလှုပ်ရှားတော်မူ၏အငယ်၃ဝင်တဲ့တစ်ချက်လေးပြရအောင်ဖျားသခင်ကလည်းအလင်းဖြစ်စေဟုမိန်တော်ရှိ၍အလင်းဖြစ်လေ၏တဲ့မောင်မိုက်ဖုံးလွှမ်းပြီးလွတ်လပ်လဟာပြင်ဖြစ်ဘာမှမရှိသေးဘူးအလင်းလည်းမရှိဘူးဒါပေမဲ့အဲ့ချိန်မှာဖျားသခင်ကလည်းအလင်းဖြစ်စေလို့မိန်တော်မူတယ်တဲ့ဒီနေ့ဒီနှုတ်ကပတ်တော်ဆိုတာကစာအုပ်ကြီးပဲမဟုတ်ဘူးစာလုံးကြီးပဲမဟုတ်ဘူးမရှိသေးတာကိုရှိစေနိုင်လောက်အောင်တကူးကြီးတော်ဖျားရဲ့နှုတ်တော်အတွက်စကားဖြစ်တယ်ဟာလေလုယာဟာလေလုယာဒီနှုတ်ကပတ်တော်ကိုဂုဏ်ပြုသွားဖြင့်လက်ခုပ်တီးလဲဖျားကိုချီးမွမ်းကြရအောင်အာမင်ကျွန်တော်အဲ့ဒီမောင်မိုက်ဖုံးလွှမ်းနေတဲ့အရာကိုပဲဖျားကကြည့်ပြီးတော့မှဟာတအားမောင်းတယ်ကွာမဖြစ်နိုင်ဆိုတော့နည်းနည်းလေးလင်းအဲ့လိုမျိုးမဟုတ်မောင်းနေတယ်လွတ်လပ်လာပြင်းเนาะအမောင်ဖုံးလွှမ်းနေတယ်အဲ့ဒီနေရာကိုပဲကြည့်ပြီးတော့မှအလင်းဖြစ်စေလို့ပြောလိုက်တဲ့အခါမှာထိုအလင်းကเนาะယောဟန်ခန်းကြီးတစ်ထဲမှာလည်းပြန်ပါတယ်အလင်းရှိလာတဲ့အခါမှာအမောင်ကမနေရတော့ဖခင်ကလင်းဖို့ပြောလိုက်တဲ့အခါမှာအဲ့ဒီနေရာမှာအလင်းဖြစ်လာဒါကြောင့်တင့်ရဲ့မိသားစုထဲမှာဘယ်ကဏ္ဍမှာမောင်းလို့ခံစားရလဲဖခင်ရဲ့နှုတ်ကပတ်စကားကိုသင်နေရပေးလိုက်ပါအာမင်သင်ရဲ့ကျမ်းမာရေးနဲ့ပတ်သက်တဲ့ကဏ္ဍမှာမောင်းမဲနေတယ်ဘာမှကိုလမ်းစားကိုမမြင်ရဘူးလားသင်ရဲ့သားသမီးတွေလိမ္မာရေးချမ်းရှိဖို့သင်ရဲ့သားသမီးတွေအနာဂတ်အတွက်စဉ်းစားလိုက်တဲ့အခါမှာမောင်းမိုက်ဖုံးလွှမ်းနေတယ်ဘာမှမျှော်လင့်ချက်မရှိဘူးလားနှုတ်ကပတ်တော်ကိုနေရပေးလိုက်ပါထူးခြားတာကနှုတ်ကပတ်တော်ကအလင်းဖြစ်စေလို့ပြောတဲ့အခါအဲ့ဒီနေရာမှာရှိတဲ့အမောင်တွေကအဝေးကိုထွက်ပြေးသွားရတယ်။ hallelujah သင်ပြီးသားစုတွေမှာရှိတဲ့အမောင်တွေဟာနှုတ်ကပတ်တော်ရောက်လာတဲ့အခါမှာဖယ်ပေးရတာဖြစ်တယ် hallelujah အာယပိုင်လက်ခုပ်တီးဖျားကိုချီးမွှားရအောင် amen ကျွန်တော်နိုင်ငံမှာကျွန်တော်ရဲ့မိသားစုကျွန်တော်အသက်တာကျွန်တော်အသင်းတော်ကျွန်တော်ပတ်ဝန်းကျင်မှာဘယ်ကဏ္ဍတွေမှာအယံမောင်ပြီးတော့မှမျှော်လင့်ချက်မဲ့တယ်လို့ခံစားရတယ်လေဒီနေ့နှုတ်ကပတ်တော်ရောက်လာတဲ့အခါမှာအဲဆရာကိမလည်းပြောတယ်နော်ဆရာမခေါမလို့လည်းပြောတယ်ချူဆရာကြီးလည်းပြောပါတယ်ဖခင်ရဲ့နှုတ်တော်တွေစကားဘယ်လောက်ထိတကူကြီးတယ်လဲဖခင်က तू ပြောရင်ပြောတဲ့အတိုင်းဖြစ်ရတယ် तू ကလိမ့်နော်ဆရာကိမဆိုအမြဲပြောတယ်နော်ဖခင်ကလှုပ်လို့မရတာတခုရှိတယ်ဟာလူတွေကနော်လှုပ်လို့ဖြစ်သွားတယ်ဘာဖြစ်ပါဘာဖခင်အကုန်တတ်နိုင်တယ်လေဖခင်မလှုပ်တတ်တာမလှုပ်နိုင်တာကဘယ်တော့မှလိမ့်မပြောဘူးတဲ့အာမင်तू ဘာလို့လဲဆိုတော့ तू อ่ะ तू ပြောရင်ပြောတဲ့အတိုင်းဖြစ်စေနိုင်သောအစွမ်းတတ္တိကိုရှိသောဖရားဖြစ်တဲ့အတွက်မောင်းနေပါတယ်လို့ပြောနေနေပဲအလင်းဖြစ်စေလို့ပြောလိုက်တဲ့အခါမောင်းလို့မရတော့ဘူးလင်းသွားရတာအဲ့ဒါကျွန်တော်တို့ကိုးကွယ်သောဖရားရဲ့တကူတော်ဖြစ်တယ်ဟာလေလုယာသင်မိသားစုရဲ့တတ္တရမှာမောင်းနေပါတယ်သို့တော့နှုတ်ကပတ်တော်ရောက်လာရင်နှုတ်ကပတ်တော်ပြောတဲ့ဖရားပြောတဲ့စကားကပဲအတီဖြစ်ပြီးတော့မှကြံတဲ့အရာတွေကဧည့်သည်ပဲဖြစ်တယ်ထွက်ပြေးသွားရတယ်ဟာလေလုယာhallelujah သင်ရဲ့ဘဝမှာထိုကဲ့သို့နှုတ်ကပတ်တော်ရဲ့အလင်းရောက်လာတော်မူသားစုဖြစ်ဖို့ရန်အတွက်ဘုရားသခင်ကောင်းကြီးပေးပါစေထို့တူပဲစာလံ19ပြန်ကြည့်ရအောင်စာလံ19အငယ်9ကနေ17ထာဝရဘုရား၏တရားတော်သည်စုံလင်သည်ဖြစ်၍စိတ်ဝိညာဉ်ကိုပြုပြင်တတ်၏ထာဝရဘုရား၏တည်တည်ခံတော်မူချက်သည်ဟုန်မှန်သည်ဖြစ်၍မလိမ္မာသောသူတို့ကိုလိမ္မာစေတတ်အဲ့မှာခဏရပ်ထားရအောင်နော်ထာဝရဘုရားရဲ့တရားတော်သည်တဲ့ကျွန်တော်တို့လိုက်ဆိုရအောင်စုံလင်သည်ကြကြလေးဆိုရအောင်စုံလင်သည်ထာဝရဘုရားရဲ့တရားတော်ကစုံလင်တယ်တဲ့စိတ်ဝိညာဉ်ကိုပြုပြင်တတ်တယ်ဒီနေ့ကျွန်တော်တို့လောကမှာတစ်ခုခုရှိရင်အဲ့ဒီတစ်ခုကသုံးလို့ရတဲ့เนาะဟို multi သုံးလို့ရတာနည်းတယ်အဲထားပါတော့နှစ်ခုလောက်သုံးလို့ရရင်တော်တော်မဆိုးတော့ဘူးသုံးခုလောက်ဆိုမဆိုးတော့ဘူးဒါပေမဲ့တေချာတာကတော့အရာအားလုံးကိုတစ်ခုတည်းနဲ့လှုပ်လို့ရတယ်ဆိုတော့တော်တော်လေးရှားပါတယ်။နော်ဒီဥမာဖုန်းဆိုရင် तू လှုပ်လို့ရတာရှိလိမ့်မယ်။နော်10နဲ့ချီလဲရှိရင်ရှိပါလိမ့်မယ်။ဒါပေမဲ့အားလုံးတော့မစုံလင်နိုင်ဘူး။လိုအပ်ချက်ရှိနေသေးပဲ။ဒီမိုက်ကနော်စကားပြောလို့ရမယ်၊သချင်းဆိုလို့ရမယ်။နော်ဘာလို့လို့ရမလဲ။တစ်ခုခုလိုရက်ခါနော်ကောက်ထုလို့ရရမလားတော့မသိဘူးရှောက်စဉ်းစားကြည့်တာထုဖို့တော့ပဲပေါ်လာတော့တယ်ဘာမှတိတ်တယ်နော်သုံးလေးခုအပြင်ပို့သုံးလို့မရဘူးဒါပေမဲ့နှုတ်ကပတ်တော်သည်စုံလင်သည်ဖြစ်၍ဟာလေလုယာသ
တင့်အဖိုးခေတုံးကလည်းဒီနှုတ်ကပတ်တော်နဲ့ပဲဘုရားကချီးမြှောက်ခဲ့တာပါတင့်အဖေမေခေမှာလည်းဒီနှုတ်ကပတ်တော်ကပဲကယ်တင်ခဲ့တာပါဟာလေလုယာဒီနေ့တင့်လက်ထက်မှာလည်းဒီနှုတ်ကပတ်တော်ကပဲဆက်ပြီးတော့မှကောင်းချီးပေးနေဦးမှာဖြစ်တယ်တင်ရမယ့်ကောင်းချီးတွေဟာတခြားကနေဘယ်တော့မှမမျော်လင့်တဲ့နှုတ်ကပတ်တော်ကနေပဲရမှာဖြစ်တယ်အနာမှာရှိတဲ့ပြောရအောင်တင်ရမယ့်ကောင်းချီးအားလုံးကနှုတ်ကပတ်တော်ကနေပဲရမှာလို့ပြောရအောင်ဟာလေလုယာဆိုတော့အဲ့လိုပဲတခြားအခြေအနေတွေဘလို့ဖြစ်ပါစေခစ်အဆက်ဆက်ခစ်ပြောင်းသွားတယ်เนาะတကယ်ဆိုရင်လွန်ခဲ့တဲ့เนาะနှစ်ပေါင်းเนาะထောင်ချီကရာချီကရေးခဲ့တဲ့စာအုပ်တစ်ခုဟာဒီချိန်ထိခစ်မီနေဖို့ဆိုတာကဒီတိုင်းပဲเนาะတစ်ဖက်ပိတ်လို့ဟိုပြောခံမလားမသိတော့လည်းပဲညာနဲ့ချီတန်ဖိုးရှိတဲ့စာအုပ်တွေတော့ရှိမှာပါเนาะဒါပေမဲ့เนาะတကယ်ကိုနှစ်ပေါင်းထောင်နဲ့ချီထိခစ်မမီခင်မိသေးတယ်ဆိုတော့စာအုပ်တော်တော်နည်းနိုင်ပါတယ်ဘာလို့လဲပြန်ပြီးတော့မှကိုကားပြီးပြန်ပြောရတယ်အဲ့ဒီခစ်တုံးကအဲ့လိုရေးထားတာဆိုတော့အခုခစ်နဲ့တော့မကိုက်တော့သို့တော့စသဖြင့်ပြန်ပြီးတော့မှစကားပြေပြန်သွားနေရသို့တော့နှုတ်ကပတ်တော်ကသင်မရှိခင်ကလေးကရှိတော့ရဖြစ်တယ်ဟာလေလုယာအယံဆုံးလင်းတဲ့အနောက်မှာကြည့်ပြောနှုတ်ကပတ်တော်ကအဆုံးလင်းဆုံးပဲလို့ပြောရအောင်စီဝိုင်းသမားတွေကတော့ကြည့်ပြီးတော့အာဒီနှုတ်ကပတ်တော်ကတော့ဒါကတော့ဘာသာရေးသမားကြီးတွက်ကွာဒါတွေကငါတို့တွက်ကတော့ညာသိမ့်မဆိုင်ဘူးအဲ့လိုပြောလို့မရဘူးနှုတ်ကပတ်တော်ကစီးပွားရေးလုပ်တဲ့သူတွေအတွက်လည်းစုံလင်သောနှုတ်ကပတ်တော်ဖြစ်တယ်ဟာလေလုယာဒီထဲမှာသင်စီးပွားရေးလုပ်နေတယ်လုပ်ဖို့ရှိတယ်ဆိုရင်သင်စိတ်ဆွဲလန်းပြီးတော့မှသင်တန်ဖိုးထားမယ့်ຢာကနှုတ်ကပတ်တော်ပဲဖြစ်တယ်အဲ့ဒီနှုတ်ကပတ်တော်တိုင်းကသွားပါသင်ရဲ့လုပ်တဲ့အရာတိုင်းကအမြဲတမ်းလမ်းကြောင်းမှန်နေမှာဖြစ်တယ်Hallelujah. ဒီနေ့အရာအားလုံးចောင်းသားတွေအားចောင်းသားတွေကငါတို့ ਨੇ ငါတို့ကចောင်းတက်ပြီးသွားမှာပဲចန်းစာဆလှန်လှန်ရပဲចန်းစာငါတို့ပညာသင်တဲ့အချိန်မှာငါတို့ ਨੇ သိမ့်မဆိုင်သေးဘူးမဟုတ်ဘူးပညာရှာနေတဲ့လူငယ်တွေအတွက်လည်းနှုတ်ကပတ်တော်ကအဆုံးလင်းဆုံးဖြစ်တယ် Amen ကျွန်တော်ခွန်အားရတာကဟုတ်ပြီအာနှုတ်ကပတ်တော်ကျွန်တော်တို့အားရပါရဟောကြပါတယ်ဒါဆိုရင်အားရပါရဟောမဲ့အချိန်အတွက်ပဲနှုတ်ကပတ်တော်ကလိုတာလားအာယဘာယာကျေးဇူးတော်ချီးမွမ်းမဲ့နေကြမှာပဲနှုတ်ကပတ်တော်ကကျွန်တော်တို့ပို့ပြီးသုံးလို့ရတာလားအာတကယ်ကိုနော်ချီးမွမ်းစရာတွေများနေတဲ့အချိန်မှာပဲကျန်းစာအုပ်ကြီးကအာနေရာပို့ယူလို့ရတာလားနှုတ်ကပတ်တော်ကြီးကနေရာပို့ယူလာတာမဟုတ်ဘူးအဲ့လိုသာဆိုရင်တော့ဝမ်းနေနေတဲ့သူတွေကအသာလေးကျန်းစာကိုပိတ်ပြီးတော့မှကြောင်ထိုးပြီးတော့မှငိုနေဖို့ပဲဒါပေမဲ့စုံလင်သောနှုတ်ကပတ်တော်ကလေသင်တရားကိုထယ်မြက်ရေးကြတဲ့အချိန်မှာလဲအသုံးဝင်သောနှုတ်ကပတ်တော်ဖြစ်တယ်Hallelujah. အသုံးမဝင်တဲ့ချိန်ဆိုဘယ်တော့မှမရှိဘူး။ Hallelujah. အသုံးဝင်သောသူအတွက်ဆိုလုံးဝမရှိဘူး။လူတိုင်းအတွက်အသုံးဝင်တယ်။သင်တယောက်တည်းအထီးကျန်တဲ့ချိန်မှာသင်အကူအညီမဲ့နေတဲ့ချိန်မှာသင်ဝမ်းနည်းနေတဲ့ချိန်မှာလည်းနှုတ်ကပတ်တော်ကသင်ကိုစစ်မှန်သောမျှော်လင့်ခြင်းကိုပေးနိုင်တာနှုတ်ကပတ်တော်ပဲဖြစ်တယ်။ Hallelujah. သင်ဝမ်းသာတဲ့ချိန်မှာလည်းနှုတ်ကပတ်တော်အားဖြင့်ဒါကြောင့်နော်ဘယ်လိုအခြေအနေဖြစ်ဖြစ်ကျွန်တော်တို့အတွက်ဒီတစ်ခေါက်တော့နှုတ်ကပတ်တော်နဲ့မဆိုင်တဲ့အတွက်ခဏလေးနှုတ်ကပတ်တော်ကိုခဏထားပြီးတော့မှငါတို့စကားပြောရအောင်လို့ပြောရမယ့်အချိန်လုံးဝမရှိစေလောက်အောင်နှုတ်ကပတ်တော်ဟာစုံလင်သောနှုတ်ကပတ်တော်ဖြစ်တယ်။အာမင်။သင်ရဲ့သားသမီးကိုစုံမဖို့သွန်သင်ဖို့ရန်အတွက်လည်းနှုတ်ကပတ်တော်ကိုအားကိုးလို့ရတယ်။သင်ရဲ့အနာဂတ်အတွက်လည်းထိုနှုတ်ကပတ်တော်ကိုအားကိုးလို့ရတယ်။တနည်းအားဖြင့်ထိုနှုတ်ကပတ်တော်ကဖျားကိုယ်တိုင်ဖြစ်တယ်။နော်။ဒါကြောင့်ခုနကျမ်းစာလေးပြန်ပြပေးရအောင်။စိတ်ဝိညာဉ်ကိုပြုပြင်တတ်တယ်လူတယောက်ရဲ့စိတ်ဝိညာဉ်ကိုပြုပြင်ဖို့ဆိုဘလို့မှမလွယ်ပါဘူးကြိုက်တဲ့လောက်စူးစမ်းတော့လူတယောက်ကိုသင်ပြင်ဖို့ရန်အတွက်စူးစမ်းလေပိုခက်လေပဲဒါပေမဲ့ထေထောက်ရဘုရားရဲ့တရားတော်ထိုတရားတော်စုံလင်တာတဲ့အဲ့ဒါကြောင့်စိတ်ဝိညာဉ်ကိုပြုပြင်တတ်တယ်ထောက်ရဘုရားရဲ့တသက်ခံတော်မူချက်ကလည်းတဲ့ဟုတ်မှန်ဒီအတွေ့မလိမ်မာသောသူတို့ကိုလိမ်မာစေတတ်၏အာမင်ဒီနေ့နှုတ်ကပတ်တော်ကိုငယ်စဉ်ကတည်းကတိလာတဲ့ကလေးသူငယ်တွေလိမ်မာပြီးတော့မှကြီးပြင်းလာမှာဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်သင်တော်ကကလေးသူငယ်များလိမ်မာတော့ကလေးသူငယ်များဖြစ်ဖို့ယေရှုနာမနဲ့ကောင်းချီးပေးပါရယ်ကလေးသူငယ်များတို့လက်ခုပ်တီးပြီးတော့မှကျေးဇူးတော်ချီးမွမ်းရအောင်အာမင်ဒါကြောင့်တမာတရားရှိတဲ့ယဝန်းမှာကိုယ့်ရဲ့မိသားစုကိုကြီးပြင်းစေတယ်ဆိုရင်အဲ့ဒီတမာတရားကလိမ်မာသွားစေတာဖြစ်တယ်အာမင်ဆက်ပြီးတော့မှပြပေးရအောင်။ထာဝရဘုရား၏နီးဥပရေသားတို့သည်ဖြောက်မတ်သည်ဖြစ်၍စိတ်နှလုံးကိုရှင်လန်းစေတတ်၏။ထာဝရဘုရား၏ပြည့်ညတ်တော်သည်စင်ကြယ်သည်ဖြစ်၍မျက်စိကိုရှင်းလင်းစေတတ်၏။အာမင်။
ဒီနေ့တင့်ရဲ့မျက်စိရှင်းလင်းဖို့ဆိုတဲ့အခါမှာမြင်ရတဲ့တင့်ရဲ့မျက်စိလည်းဟုတ်တယ်လို့တင့်ရဲ့ဝိညာဉ်မျက်စိတွေကိုတော်ဖျားမြင်စေခြင်းတဲ့အရာတွေရှင်းလင်းစွာမြင်တတ်ဖို့ကနှုတ်ကပတ်တော်ကပဲကျွန်တော်တို့ကိုလမ်းပြတာဖြစ်တယ်။အာမင်။တင့်အမြင်အာယုံတင့်ရဲ့ဝိညာဉ်ရဲ့အမြင်အာယုံမှာရှင်းလင်းစွာမြင်ခြင်းနဲ့ဆိုရင်ဟာဘာတွေမှမသိဘူးငါအနာကကလည်းတော့မောင်မဲနေတာပဲ။ဟာတော့ငါဘဝကလည်းဘာမှမသိဘူးလမ်းပြောက်တယ်လို့ပဲတင့်ရဲ့အမြင်တွေမရှင်းမလင်းဖြစ်နေတယ်။တင့်ရဲ့အနာကတွေပျောက်နေတယ်ဆိုရင်ထိုနှုတ်ကပတ်တော်ထိုဖျားရဲ့နီးဥပဒေသားဖျားရဲ့နော်ပြောထားတဲ့ principle တွေဖျားရဲ့ညမာတွေနှုတ်ကပတ်တော်တိုင်းအသက်ရှင်နေဆိုရင်တင့်ရဲ့အမြင်တွေရှင်းလင်းရတော့အခွင့်ကိုဖျားကပေးမယ်တဲ့ထပ်ပြီးတော့ဖျားရအောင်ထာဝရဖျားကိုကြောက်ရွံ့သောသဘောသည်တန့်ရှင်းသည်ဖြစ်၍တဲ့ဆိုတော့ထာဝရဖျားကိုကြောက်ရွံ့ခြင်းသဘောရှိတဲ့သူကတန့်ရှင်းသွားတယ်ဘာလို့လဲဆိုတော့ဖျားရဲ့ပြောထားတဲ့အတိုင်းဖျားရဲ့အလိုတော်နဲ့ညီနှုတ်ကပတ်တော်နဲ့ညီအသက်ရှင်လာတဲ့ခါမှာထိုနှုတ်ကပတ်တော်ကကျွန်တော်တို့ကိုကယ်တင်ပြီးတော့မှကျွန်တော်တို့ကတန့်ရှင်းတော်သူဖြောင့်မတ်တော်သူဖြစ်သွားတယ်။ကာလအစဉ်မြဲတည်တဲ့ဖျားကြီးစီရင်တော်မူချက်တို့သည်တစ္ဆာတရားနဲ့ညီ၍တညီတညွတ်တည်းဖြောင့်မတ်ကြ၏။ဒီဖျားကကျွန်တော်တို့တွေအကောင်းဆုံးသောနှုတ်ကပတ်တော်ကိုပေးထားပါတယ်။သင်ရဲ့အမြင်နဲ့ရှင်းဖို့သင်ရဲ့တတ်တာမှတန့်ရှင်းဖို့တော့သင်ရဲ့သွားမယ့်လမ်းတွေကိုကိုရဖျားကညွန်ပြဖို့ရန်အတွက်အကောင်းဆုံးသောနှုတ်ကပတ်တော်ထိုနှုတ်ကပတ်တော်ကယောဟန်ခန်းကြီး14မှာနှုတ်ကပတ်တော်သည်လူဇာတိကိုခံယူတယ်တဲ့။ထိုနှုတ်ကပတ်တော်ကပုဂ္ဂိုလ်ဖြစ်ပါတယ်။ယေရှုကိုယ်တိုင်ဖြစ်တယ်။ဖခင်ကိုယ်တိုင်ဖြစ်တယ်။ထိုနှုတ်ကပတ်တော်ကြီးကလူဇာတိခံယူလာပြီးတော့မှကျွန်တော်တို့ကိုကယ်တင်တယ်။ပြောတဲ့အခါမှာထိုနှုတ်ကပတ်တော်ဒီနှုတ်ကပတ်တော်ကိုကျွန်တော်တို့ကနော်စာအနေနဲ့ပဲမဟုတ်တော့ဘဲနဲ့ဩဖခင်ကိုယ်တော်တိုင်ဖြစ်တယ်။နော်အခုအဆိုအမိတ်များဆိုတာကိုစာနဲ့ရေးကြတယ်ရေးတာတော့စာပဲသို့တော့အဲ့ဒီစာကလူတယောက်ပြောထားတာဖြစ်တယ်အာမင်ကျွန်တော်တို့ကစာအနေနဲ့တတ်တတ်မဟုတ်ဘဲနဲ့တင့်ကိုနှုတ်ကပတ်တော်ကလာပြီးတော့မှမစိုးရိမ်နဲ့လို့ပြောတဲ့နှုတ်ကပတ်တော်တင့်စီကိုရောက်လာတဲ့အခါမှာစာပဲမဟုတ်တော့အဲ့ဒါကိုပြောတဲ့သူကဘသူလဲဆိုတာအရေးကြီးသွားတယ်အာမင်ဒါကြောင့်တင့်တတ်တာမှာမစိုးရိမ်နဲ့လို့ပြောတဲ့သူအဲ့ဒီသူကတင့်ပြဿနာကိုနိုင်တော်သူဖြစ်ဖို့တော့လိုတယ်မဟုတ်ရင်တော့သူကလာပြီးတော့မစိုးရိမ်နဲ့ပြောလဲစိုးရိမ်နေမိမှာပဲနေဖះကိုတော့တိုင်တင့်ကိုစကားပြောခြင်းဖြစ်တယ်ဆိုတာကိုเนาะရေမာရသွားတဲ့အခါမှာเนาะကိုယ့်အတွက်ဓာတ်ရိုက်ပြောတော်စကားအဲ့ဒီစကားဥမာเนาะပေတုလေပေါ်မှာတပည့်တော်နဲ့အတူရှိနေတယ်အဲ့ဒီအချိန်မှာယေရှုကလာခဲ့ပါကျွန်တော်ကိုရောစီကိုလာခြင်းတယ်သခင်မိုင်လာခဲ့လို့ပြောတဲ့စကားကိုအားလုံးကြားတယ်လေတစ်စည်းလုံးပေါ်မှာရှိတဲ့သူအားလုံးကြားတယ်တပည့်တော်တွေဒါပေမဲ့အဲ့ဒီအချိန်မှာအဲ့ဒီစကားကပေတုအတွက်ယေရှုကပြောတဲ့စကားဖြစ်တယ်လို့ပေတုကလည်းယုံကြည်တယ်။အဲဒါကြောင့်ရေမာဖြစ်ပြီးတော့မှအဲ့ဒီစကားကသူ့ဝိညာဉ်ထဲတည်းရောက်သွားတဲ့အခါမှာသူဟာတဘာဝနဲ့ဆန့်ကျင်စွာတခါမှမဖြစ်ဘူးတဲ့ရေပေါ်မှာလမ်းလျှောက်ရတဲ့အခွင့်ကိုရသွားတယ်။ဟာလေလုယာ။ဒီနေ့သင်ဘုရားရဲ့နှုတ်ကပတ်တော်ကိုတကယ်ရသွားတဲ့အချိန်မှာမဖြစ်နိုင်သောအရာတွေစတင်ဖြစ်ဖို့ရန်အတွက်အစဉ်သင့်ဖြစ်နေပြီ။ဟာလေလုယာ။Hallelujah မပြောင်းလဲနိုင်တဲ့နေရာတွေပြောင်းလဲဖို့ရန်အတွက်အစဉ်အသင့်ဖြစ်တဲ့အချိန်ကဖခင်ရဲ့နှုတ်ကပတ်စကားသင်အပိုင်ရတဲ့အချိန်ဖြစ်တယ် Hallelujah Hallelujah သင်မကြမ်းမာတဲ့အချိန်မှာကြမ်းမာစေနိုင်သောဖခင်ရဲ့နှုတ်တော်အတွက်စကားသင်တကယ်အပိုင်ရပြီဆိုရင် Amen သင်တက်တာထဲမှာစာပဲမဟုတ်တော့စကားပဲမဟုတ်တော့အဲ့ဒီနှုတ်ထွက်စကားထဲမှာရှိတဲ့ကြမ်းမာစေသောအစွမ်းတတ္တိကသင်ခန္ဓာထဲမှာစတင်နေရယူလာတာဖြစ်တယ် Amen ဒါကြောင့်ထိုနှုတ်ကပတ်တော်ကကျွန်တော်တို့တွေအရန်ရည်ချီးတဲ့အကောင်းဆုံးသောအရာဖြစ်ပါတယ်။ပြီးတခါစာလံ119အငယ်81ကနေ83အထိเนาะကျွန်တော်တို့ထပ်ပြီးတော့မှဖခင်119ကိုအရန်ခွန်အားရတယ်။เนาะတကယ်ပဲဖတ်မယ်ဆိုအများကြီးပဲတော်တော်လေးပဲကျွန်တော်တချို့ကိုပဲကျွန်တော်ရွေးထားတာဖြစ်ပါတယ်။ဟုတ်ပြီဒါဆိုရင်ဖတ်ရအောင်အကျွန်ုပ်၏ဝိညာဉ်သည်ကယ်တင်တော်မူခြင်းဂျေဇူးကိုတောင်းတလျက်နှင့်ခွန်အားလျော့ပါ၏သို့တော်လေနှုတ်ကပတ်တော်ကိုညှော်လင့်ပါဟုတ်ရအဲ့မှာခဏရက်ထားရအောင်ကျွန်တော်ရဲ့ဝိညာဉ်ဟာကယ်တင်တော်မူခြင်းယေရှုကိုတောင်းတလျက်နဲ့ခွန်အားလျော့တယ်တဲ့ဒီကျွန်တော်ဖျားပြုမဲ့အမှုကိုညှော်လင့်ရင်းနဲ့ပဲဆူတောင်းရင်းနဲ့ပဲအားလျော့သွားတဲ့အချိန်ရှိတတ်တယ်ဟာဘယ်တော့များဖြစ်လာမလဲတော့ဘယ်လိုမျိုးများဖျားလုပ်မလဲကိုရောရဲ့ယေရှုနဲ့ကယ်တင်ခြင်းကိုညှော်လင့်ရင်းညှော်လင့်ရင်းနဲ့ပဲအားတွေလျော့လာတတ်ပါတယ်လူဖြစ်တဲ့အခါမှာဒါပေမဲ့ဆာလန်ဆီယာကဒီမှာသို့တော်လေတဲ့ကျွန်တော်နောက်ကယေရှုပြုရလိုက်ဆိုစေခြင်း ਨੇ သို့တော်လေနှုတ်ကပတ်တော်ကိုမျော်လင့်ပါ၏အဲ့ဒါကသင်နဲ့ကျွန်တော်တို့အရေးကြီးဆုံးဖြစ်တယ်ဟာလေလုယာသင်နဲ့ကျွန်တော်မျော်လင့်နေတာကဘာလဲ
တခုခုပျက်စီးသွားတယ်တခုမဖြစ်နိုင်တဲ့အရာအော်ကျွန်တော်တို့မျောလင့်ထားတာတွေမဖြစ်တော့မဲ့ပုံစံရှိတဲ့အချိန်မှာတော့ကျွန်တော်တို့မှာမျောလင့်စရာရှိတယ်တဲ့အဲ့ဒါကတော့နှုတ်ကပတ်တော်ကိုကျွန်တော်ဆက်မျောလင့်လို့ရတယ်ဟာလေလုယာသင်သက်တာထဲမှာအရာအလုံးပျက်စီးသွားတယ်လို့သတ်မှတ်လို့ရတဲ့အချိန်မှာသင်အဲ့ဒီရှိတဲ့ခွန်အားလေးနဲ့နှုတ်ကပတ်တော်ကိုဆက်မျောလင့်နေဆိုရင်အဲ့ဒီနှုတ်ကပတ်တော်ကိုသင်တကယ်ရသွားပြီဆိုရင်လောလောဆယ်ပျက်စီးသွားတဲ့အရာတွေမကဘဲနဲ့တခါမှမရှိသေးတဲ့အရာတွေပင်လင်ရှိစေနိုင်သောတကူရှိသောနှုတ်ကပတ်တော်ကသင်ရသွားပြီဆိုရင်လေသင်ဆုံးရှုံးသွားတာတွေမကဘဲနဲ့မရှိသေးတဲ့မရှိနိုင်တဲ့အရာတွေပင်လင်ထိုနှုတ်ကပတ်တော်ကပြန်လည်ရှိစေလာမှာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်အရေးကြီးဆုံးကကျွန်တော်တို့ကနှုတ်ကပတ်တော်ကိုအမြဲတမ်းမျှော်လင့်ပြီးတော့နှုတ်ကပတ်တော်ကိုကျွန်တော်တို့ကအမြဲတမ်းနေရာပေးဖို့အရေးကြီးတယ်ကျွန်တော်မြင်ရတဲ့အရာပေါ်မှာကျွန်တော်တို့ပုံပြီးယက်တီတက်တယ်ဒါပေမဲ့အရာအလုံးဖြစ်စေနိုင်သောနှုတ်ကပတ်တော်ဒီလိုတော့သူဖရားရဲ့နှုတ်တော်အတွက်စကားဖရားရဲ့နှုတ်တော်ရဲ့စကားလို့ပြောမှာတော့ဖရားကိုယ်တော်တိုင်ဖြစ်တယ်။ဒါကြောင့်ဂီတောင်ကိုဖရားကကြည့်ပြီးတော့မှတကယ်ကိုနော်လက်ကမောင်းခတ်နေတဲ့ဂီတောင်မဟုတ်ဘူး။အာတကယ်ကိုနော်အင်အားရှိပြီးတော့မှ तू ကကျုံဝါနေတဲ့အချိန်မှာဖရားကတွေ့ပြီးအားရပြီးပြောလိုက်တာမဟုတ်ဘူး။ဖရားကဂီတောင်ကိုကြည့်တဲ့အခါပုန်းနေတယ်ရန်သူတွေနော် तू လှုပ်ရှားရှိတဲ့တောင်မှပုန်းပြီးတော့မှလှုပ်နေရတဲ့ကြောက်နေတဲ့ဂီတောင်ဖြစ်တယ်။ဒါပေမဲ့အဲ့ဒီဂီတောင်ကိုပဲကြည့်ပြီးတော့ဖရားကအချင်းအားကြီးသောစစ်သူရဲလို့ပြောလိုက်တယ်။အာမင်။ဒါဆိုဘယ်လိုလဲ။အခြေအနေကတော့ဒီမှာဒါပေမဲ့ဖခင်ပြောတာစကားကနည်းနည်းလေးမင်းပုံတဲ့နေရာနေထွက်လိုက်ပါအဲ့လောက်မဟုတ်ဘူး။ကြီးတောင်မင်းဟာအားကြီးတဲ့စစ်သူရဲဖြစ်တယ်။ဟာမဖြစ်နိုင်ဘူးเนาะမယုံနိုင်လို့သူ့မှာနမိတ်လက္ခဏာတွေတစ်ခုပြီးတစ်ခုတောင်းသွားတယ်။သင်လောလောဆယ်မယုံနိုင်သေးရင်တောင်းမလေအဆုံးမှာတော့ဖခင်ပြောတဲ့အတိုင်းပဲသင်နဲ့သင်မိသားစုပေါ်မှာတက်ရောက်ကိုတက်ရောက်မှာဖြစ်တယ်။Hallelujah. Hallelujah. ဖခင်ကသင်ကိုငါအသုံးပြုမယ်လို့လွန်ခဲ့တဲ့9နှစ်တုန်းက10နှစ်တုန်းကသင်ကိုပြောတယ်အခြေအနေမျိုးမျိုးကြုံရလို့သင်မဖြစ်နိုင်တော့ဘူးလို့ထင်ပါစေဖခင်ကပြောထားတဲ့စကားဖြစ်တဲ့အတွက် तू ကိုယ်တိုင်မယုတ်သိမ်းမချင်းအဲ့ဒီစကားကမဖြစ်လာလို့ကိုမရဘူး Hallelujah. ဒီနေ့အဲ့ဒါကိုကျွန်တော်တို့ focus လုပ်ရအောင် emphasize လုပ်ရအောင်ကျွန်တော်တို့ဒီနှုတ်ကပတ်တော်ကဘလောက်တန်ဖိုးရှိတယ်လဲဆိုတော့သင်နားလည်သွားပြီဆိုရင်လေနှုတ်ကပတ်တော်တလုံးလေးပဲတင့်ထဲမှာအသက်ရှင်နေဆိုရင်အဲ့ဒီနှုတ်ကပတ်တော်ရဲ့အကျိုးဆက်ကိုသင်မြင်ရမှာဖြစ်တယ်။အာမင်။ဒါဆိုတော့เนาะဒါဥပမာပြောပြတာပေါ့เนาะတလုံးလေးပဲဆိုဟာဆိုရင်ကเนาะငါထဲမှာအရင်များနေပြီလို့မဖြစ်စေချင်ဘူး။เนาะနှုတ်ကပတ်တော်ကများလေကောင်းလေပဲအာမင်။เนาะခုနရွတ်ဖတ်သွားတဲ့ကလေးသူငယ်ဆိုအရန်ကိုเนาะတကယ်ကိုခွန်အားရတယ်။သူတို့ထဲမှာเนาะအလွတ်ရတဲ့ကြက်တယ်ဆိုတော့သူတို့စိတ်နှလုံးသားထဲမှာလည်းတကယ်ကိုတော်တော်ကိုဝင်နေမယ်လို့ကျွန်တော်ယုံကြည်တယ်။အဲ့ဒီနှုတ်ကပတ်တော်တွေဒါသူ့တက်တာထဲမှာတကယ်နေရာယူပြီးထင်ရှားလာပြီဆိုရင်စဉ်းစားကြည့်ပါနော်။တော့ကျွန်တော်တို့ကတိတလူလူနဲ့တစ်ခါလေကြာရင်ကျွန်တော်တို့ကဟိုတိတ်မစဉ်းစားမိတဲ့အရာရှိတယ်။စဉ်းစားကြည့်လိုက်ဒီပလင်ပေါ်မှာဘာမှမရှိဘူးဒီချိန်မှာနော်ဒီနေရာမှာတော်တော်ဖျားကတာတခုခုရှိလာဖို့နှုံမွက်တယ်ဆိုရင်ရှိကိုရှိလာမယ်ဆိုတဲ့လောက်ထိယုံကြည်ရဲတော်သူဖြစ်ဖို့အရေးကြီးတယ်။ Hallelujah.တခါကြံဖះကိုသူ့လိုကိုလိုကျွန်တော်ထင်တတ်တယ်။ကိုလုံးတဲ့လောက်ပဲလုံနိုင်မယ်လို့ကျွန်တော်ထင်တတ်တယ်။သူပြောတဲ့စကားလည်းကိုပြောတဲ့စကားလောက်လို့ပဲထင်တတ်တယ်မဟုတ်ဘူး။မတူဘူး။အာမင်။ကျွန်တော်ကတော့ပြောချလိုက်တာပြောဘာပြောမှတော့မတူမိသွားပြီ။ဖះကတော့ပြောလိုက်ရင်ပြောတဲ့အတိုင်းအခြေတွေကပြောင်းသွားပြီးဖြစ်ပေးရတယ်။အခြေတွေကပြောင်းပြီးဖြစ်သွားရတယ်။ဒါကြောင့်နှုတ်ကပတ်တော်ကသင်ရဲ့အသက်တာထဲမှာနေရာများများရလာလေမဖြစ်နိုင်တဲ့အရာတွေဖြစ်ဖို့ရန်အတွက်ရခိုင်နှုန်းပိုများလာလေဖြစ်လိမ့်မယ်။ဖះရဲ့လှပခြင်းနဲ့ပို့ပြီးမြင်တွေ့ရမယ့်အိမ်ကတင်းရဲ့အိမ်ဖြစ်ဖို့ဖះရှင်ကောင်းကြီးပေးပါစေ။ဖះရဲ့တကိုးတော်ထင်ရှားသောအိမ်မိသားစုကတင်းမိသားစုဖြစ်ဖို့ဖះရှင်ကောင်းကြီးပေးပါစေ။ hallelujah ။ဒါကြောင့်ဖះကသာပြောပြီဆိုရင်တော့ကျွန်တော်အရင်ကလည်းအများနဲ့ပြောသလိုပါ။နိုင်ငံခေါင်းဆောင်တယောက်ဟာနိုင်ငံသမ္မတတယောက်ကသူ့နိုင်ငံထဲမှာဒါပါတော့ဟိုးဝေးလံခေါင်းတီးတဲ့နေရာကိုရောက်သွားတယ်။ကြည့်ပြီးတော့မှဒီနေရာမှာတော့ဆေးရုံတရုံလိုမယ်ထင်တယ်။ဒါဆိုရင်တော့ဒီနေရာမှာဆေးရုံဆောက်ရအောင်ဒါပဲတနာကြီးလောက်ဆေးရုံဒီနေရာမှာဆောက်ရအောင်ဟေးဆိုပြီးတော့အချိန်ကြီးလောက်អော်စရာမလိုဘူးတမရတူတူတိတိပဲเนาะအေးဒီနေရာမှာဆေးရုံဆောက်လိုက်ရအောင်เนาะဟုတ်ပြီအဲ့လိုဓာတ်တွေအလုပ်လိုက်ကွာဒါပဲဘာမှတော့လင်းကနေလက်ကနေမဖြစ်သွားဘူးဒါပေမဲ့ process ကဆက်သွားပြီ तू ပြောလိုက်တဲ့အချိန်မှာရုတ်တရက်တော့မရှိသေးတာဖြစ်မယ်ဒါပေမဲ့တေးကြတယ်အဲ့ဒီနေရာမှာရှိကိုရှိလာမယ်
ဘာလို့လဲအဲ့ဒီနိုင်ငံတစ်ခုလုံးကိုအုပ်ချုပ်တဲ့သူပြောတဲ့စကားဖြစ်တဲ့အတွက်တာဝန်ရှိတဲ့သူတွေလှုပ်ပြီးတော့မှနောက်နှစ်သူပြန်လာမယ့်အချိန်မှာအဲ့ဒီဆေးရုံကရှိနေပြီးသားဖြစ်ကိုဖြစ်မယ်ဆိုတာဘယ်သူမှညင်းမှာမဟုတ်ဘူးအာမင်ကျွန်တော်တို့ကအဲ့ဒါကိုယုံနိုင်တယ်ဆိုရင်အဲ့ဒါထက်မကတာ၍တကိုးကြီးသောဘုရားရဲ့နှုတ်တော်တဲ့စကားကသင်အသက်တာကိုဘုရားပြောလာပြီဆိုရင်မဖြစ်နိုင်စရာတစ်စက်ကလေးတောင်မရှိဘူး hallelujah hallelujahယုံကြည်တယ်ဒီထဲမှာရှိတဲ့သူတွေရဲ့ယုံကြည်ခြင်းတွေတိုးတက်နေပြီယုံကြည်ခြင်းတွေတိုးနေပြီလို့ကျွန်တော်ယုံကြည်တယ် hallelujah သင်တက်တာထဲမှာမဖြစ်နိုင်တဲ့အရာတွေပင်လေနှုတ်ကပတ်တော်အပြင်ဖြစ်လာတော့မယ်လက်ခုပ်တီးလက်ပြားကိုချီးမွမ်းရအောင် amen နော်အနားမှာရှိတဲ့တခါလေးနော်ဟိုခိုင်းတီခိုင်းတော့နော်ဖြစ်တဲ့ခါတချို့တွေတွေ့နော်နည်းနည်းငယ်အဆင်မပြေသူတို့ဖြစ်မလားမသိဘူးဆိုတော့ယုံကြည်ခြင်းနဲ့ပြောတာဖြစ်တယ်အနားမှာရှိလို့ပြောရအောင်နော်နှုတ်ကပတ်တော်ကပြောပြီဆိုရင်မဖြစ်နိုင်စရာတစ်ဆက်ကလေးမှမရှိဘူးလို့ပြောလိုက်ပါ amen တစ်ဆက်ကလေးမှမရှိဘူး hallelujah amen ဘလောက်ကြီးမားတဲ့အရာဖြစ်ပါစေဖခင်ပြောတာသင်ပြောခြင်းတိုင်းပြောတာကိုပြောတာမဟုတ်ဘူးเนาะဟေးအဲ့လိုဖြစ်ရမယ်ကွာเนาะဘာအတွက်ဝန်ခံမှန်းမသိဘာအတွက်ပြောမှန်းမသိဖခင်အလိုတော်ညီပြီးတော့မှဖခင်ပြောခိုင်းသောစကားဖြစ်တယ်ဆိုရင်ဖခင်ကသူ့တာဝန်သူယူသွားမှာဖြစ်တယ် amen hallelujah ဒါကြောင့်ကျွန်တော်တို့အသက်တာထဲမှာထိုနှုတ်ကပတ်တော်ကဘလောက်တကူကြီးတယ်လဲထိုနှုတ်ကပတ်တော်ကဘလောက်အရေးကြီးသလဲဆိုတာကိုပို့ပြီးပို့ပြီးမှတီးဖို့အရေးကြီးတယ်အငယ်80နှစ်ကိုထပ်ဖတ်ရအောင်ကျွန်ုပ်ကိုဘယ်ကာလမှချမ်းသာပေးတော်မူပါမည်နီးဟု၍ကျွန်ုပ်မျက်စိတို့သည်ဗျာဒိတ်တော်ကိုမျှော်လင့်လျက်အားကုန်ပါ၏မိโก၌ရှိသောတရေဘူးကဲ့သို့ကျွန်ုပ်ဖြစ်ပါ၏သို့တော်လည်းအထုံးဖွဲ့တော်တို့ကိုမမေ့မလျော့ပါဒီကာလကအဲ့လိုကာလဖြစ်ပါတယ်ကျွန်တော်တို့ထပ်ပြီးတော့မှဟိုစန့်စရာမရှိတော့တဲ့เนาะကျွန်တော်တို့ထပ်ပြီးတော့မှဘာမှမျော်လင့်စရာမရှိတော့တဲ့တရေဘူးတွေလို့เนาะကျွန်တော်အခြေအနေတွေလို့ကြုံရတဲ့အချိန်လည်းဖြစ်နိုင်ပါတယ်တိုးတော့အဲ့ဒီအချိန်မှာတဲ့စာလင်စရာကဗျာဒိတ်တော်ကိုမျော်လင့်နေအားကုန်လျက်ရှိတော်လဲပဲအထုံးဖွဲ့တော်တို့ကိုမမေ့မလျော့ဘူးတဲ့ဒီနေ့တင်အဝမ်းနည်းဆုံးအချိန်မှာလဲအထုံးဖွဲ့တော်တည်ဟူသောဖခင်ပြောသောစကားကိုပဲကျွန်တော်တို့အာခံယူရအောင်ကျွန်တော်တို့စုပ်ကံရအောင်ဒီတင်ပေါ်တက်တာမှာတင်မခံနိုင်တဲ့အရာတစ်ခုကြုံတဲ့အခါမှာအာရင်ချိနေတဲ့အခါမှာဒီပြဿနာကိုဘယ်လိုဖြေရှင်းရမလဲဆိုတဲ့အခါမှာတင်ရဲ့ခံစားချက်နဲ့မရှင်းပဲတင်ရဲ့အတွေ့အကြုံနဲ့မရှင်းပဲနှုတ်ကပတ်တော်အားဖြင့်ကျွန်တော်ပြန်ပြီးတော့မှတုံ့ပြန်ဖို့ရန်အတွက်ထိုအရာကအမှန်ဆုံးသောအရာဖြစ်တယ်။ဒါကြောင့်ဒီနေရာမှာအားလဲကုန်တယ်တဲ့။နော်။ဟိုခက်ခဲတဲ့အခြေအနေကြုံရတယ်။သို့တော်လည်းပဲအထုံးဖွဲ့တော်ကိုမမေ့ပါဘူး။ကျွန်တော်တို့ principleကျွန်တော်တက်တာထဲမှာအသက်ရှင်ရမယ့်ပုံစံတွေကဖခင်ရဲ့နှုတ်ကပတ်တော်နဲ့အညီကျွန်တော်တို့အသက်ရှင်နေဆိုရင်ကျွန်တော်တို့ lifestyle ဖြစ်စေဖို့အရေးကြီးတယ်ကျွန်တော်တို့ပြောလိုက်တဲ့စကားကတခုနှုတ်မှာတဘောကတခုပြောရမှာစခဏနေတော့ငါကျန်းစာလှန်လိုက်မယ်ဟုတ်ပြီအကျန်းစာဒီလိုပြောတဲ့အတွက်ဒီလိုလုပ်မယ်ဒီလိုပြောမယ်အဲ့လိုမျိုးမဟုတ်တော့ဘဲနဲ့ကျွန်တော်တို့ပြောတဲ့စကားကကျန်းစာကကျွန်တော်တို့ထဲမှာနှုတ်ကပတ်တော်ကျွန်တော်တို့ထဲမှာနေရာယူလာပြီးတော့မှအသက်ဖြစ်ပြီးတော့မှနော်တကယ်ကို lifestyle ဖြစ်လာတဲ့အခါမှာဥပမာကျွန်တော်တို့ကားမောင်းစဆိုရင်နော်ကျွန်တော်တို့မှာအားလုံးကတစ်ခုချင်းစီဖြစ်နေတာနော်ကျွန်တော်ဆိုရင်ဟို manual နဲ့စတင်တဲ့ခါကျတော့အဖေတက်လုပ်ငန်းကားအကြီးနဲ့ကျွန်တော်တင်ရတဲ့ခါကျတော့တော်တော်လေးကိုနော်ပို့ပြီးတော့မှတိတာတာကားမောင်းတာဆိုတော့ lever ကတက်တက်ကျွန်တော်ကိုယ့်ဘက်ကပြောတာပါသူက brake ကလည်းရှိတယ်နော်ပြီးတဲ့ခါဟာအဲဟို clutch ရှိမယ် gear ရှိမယ်ဒါအားဆိုင်နေတဲ့ချိန်မှာဒီ steering ကသတိမထားပြီးတော့ကားဟိုဘက်ရောက်နေပြီကွာဂီယာထိုးဖို့စူးစမ်းနေတာနော်ကားဟိုဘက်ရောက်နေပြီပြောအေးဆိုပြန်တတိယအချိန်မှာဂီယာကတခါမထိုးရပြန်ဘူးဆိုတော့အားလုံးကကျွန်တော်တို့အတွက်တစ်ခုချင်းစီလိုက်ပြီးတော့မှစူးစမ်းပြီးလုပ်နေရတာစမောင်းတဲ့အချိန်မှာဒါပေမဲ့မောင်းလေမောင်းတာလဲကြာလာရောအော်တချင်းလေးတင်းကြီးကြီးနဲ့ဂီယာဘယ်ချိန်ထိုးလိုက်မှမသိဘူးလိုတဲ့ခါမှာ brake လေးအုပ်လိုက်တယ် lever ပြန်တင်သူကသူပုံမှန်တိုင်းသွားနေစူးစမ်းပြီးတော့မှလိုက်လုပ်တာမဟုတ်တော့ဒီကျွန်တော်တက်တာမှာနှုတ်ကပတ်တော်ကိုထဲ့ထားပါနှုတ်ကပတ်တော်ကိုကျွန်တော်တို့နော်နှလုံးသားထဲမှာဝိညာဉ်ထဲမှာထဲ့ထားပါတင့်လှူရှားမှုတွေကနှုတ်ကပတ်တော်နဲ့အညီသူ့အလိုလိုလှူရှားလာတော့မှာဖြစ်တယ် hallelujah hallelujah ဟာဘာလို့ကောင်းမလဲဆိုတာစဉ်းစားစရာမလိုတော့ဘလို့ငါပြန်ပြောလိုက်ရမလဲဆိုတာစဉ်းစားစရာမလိုတော့နှုတ်ကပတ်တော်ကကျွန်တော်တို့ကိုမောင်းနှင်သွားတယ်နှုတ်ကပတ်တော်ကကျွန်တော်တို့လက်တွေကိုမောင်းနှင်သွားတယ်နှုတ်ကပတ်တော်ကကျွန်တော်တို့ရဲ့ခြေထောက်တွေကျွန်တော်တို့နော်ဟိုကားမောင်းမယ်ဆိုတဲ့ပြန်ပြီးတော့မှ driver တယောက်အင်္ဂါဒီပါကိုဒီလိုနင်းရတယ်ဂီယာကိုဒီလိုပြန်စဉ်းစားကြတော့မလို့တော့တခါတည်းပက်ပက်ပက်ဆိုတခါတည်းမောင်းသွားတာတခါတည်းထွက်သွားတယ်လိုတဲ့ခါချက်ချင်းရက်မယ်ပြန်ထွက်မယ်ဆိုဘာတွေလို့မယ်အဲ့ဒီအားလုံးကကျွန်တော်တို့နဲ့တပားတည်းဖြစ်တယ်ဒီနေ့ယုံကြည်သူအသက်တာမှာထိုနှုတ်ကပတ်တော်ကကျွန်တော်တို့အထက်မှာအဲ့လိုနေရာယူလာပြီဆိုရင်သင်ဘသူနဲ့စကားပြောစကားပြောပါစေ
တကယ်ကိုနော်အာကျောက်ဟိုခန်းနားတဲ့နေရာမှာရောက်သွားပါစေသင်ပြောမယ့်စကားကနှုတ်ကပတ်တော်နဲ့ညီလာမယ်ဟာလေလုယာဟိုသင်ဘယ်နေရာရောက်သင်လုံးတမရအားလုံးကနှုတ်ကပတ်တော်နဲ့ညီလာမယ်ဟာလေလုယာဒန်ယေလနဲ့သူ့တငယ်ချင်းတွေကသူ့မိသားစုတွေနဲ့အဝေးနိုင်ငံကိုရောက်သွားတယ်ဘသူမှသူတို့ကိုမသိတဲ့နေရာမျိုးမှာသူတို့နေချင်းသူတို့နေလို့ရတဲ့နေရာမျိုးသူတို့စားချင်းသူတို့စားလို့ရတဲ့နေရာမျိုးတို့တော့သူတို့ထဲမှာရှိတဲ့နှုတ်ကပတ်တော်ကသူတို့ကိုမောင်းနှင်သွားတဲ့အခါမှာဒါတွေဖျားမကြိုက်ဘူးဒါတွေဖျားလို့တော့မရှိဘူးသူ့ထဲကနေပြီးအလိုလိုညှင်းဆန်သောအရာကနှုတ်ကပတ်တော်အပြင်ထွက်ပေါ်လာတယ်။အာမင်။ဒါကြောင့်နှုတ်ကပတ်တော်ကိုများများထည့်ထားပါ။အဲ့ဒီခါမှာသင်ထဲမှာဖခင်အလိုတော့တချို့အရာတွေကလေဟိုနားလေစေခြင်းနဲ့ကြော်ပြောတာမဟုတ်ပဲနဲ့ဆူတောင်းစရာတော့မလိုလောက်အောင်ချက်ချင်းဆုံးဖြတ်နိုင်ဖို့နှုတ်ကပတ်တော်ကကျွန်တော်တို့လမ်းပြတယ်။အာမင်။တချို့အရာတွေကနော်ချို့ရပြောတဲ့ခါမှာအားဒါဆူတောင်းစရာတော့မလိုဘူးလေ။ဥမာတော့မကောင်းသောစီးပွားတစ်ခုလုပ်မယ်ဖះလို့တော့ရှိမလားမသိဘူးဆူတောင်းပေးပါအောင်ဆူတောင်းစရာကိုမလိုဘူးနှုတ်ကပတ်တော်တကယ်တိထားတယ်ဆိုရင်ဖះမကြိုက်တဲ့စီးပွားရေးကဘာဆိုတာသင်ပြီးတိပြီးသားဖြစ်တယ်အဲ့ဒီအတွက်အချိန်ကုန်ခံပြီးတော့မှအဲ့ဒါကိုလိုက်ဆူတောင်းဘာလို့လဲကိုကတော့လှုပ်ချင်နေတဲ့အတွက်ဟာဖះလို့တော့ရှိမလားမသိဘူးဆူတောင်းပေးပါအောင်ဆူတောင်းစရာမလိုဘူးဖះမကြိုက်ဘူးဆိုတာတိပြီးသားဖြစ်နေရမယ်ဟာလေလုယာသင်လှုပ်တဲ့အရာကဖះကြိုက်တာလားမကြိုက်တာလားဆိုတာတိဖို့နှုတ်ကပတ်တော်ကသင်ကိုလမ်းပြတော့မှဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်ဒန်ယေလနဲ့သူ့တငယ်ချင်းတွေကကြောက်ပါတယ်ဘယင်ကြီးအမိတ်မှာတော့ငါတို့ဓာရီစားလို့မဖြစ်ဘူးဓာရီစားပြီးတော့မှငါတို့ဖျားကိုငါတို့ပြစ်မလို့မရဘူးငါတို့ကယုံကြည်တော်သူတွေဖြစ်တယ်အဲ့လိုသိနိုင်ဖို့အဲ့ဒီခေတ်ကာလတုန်းကဘလို့အားဖြင့်သိလဲနှုတ်ကပတ်အားဖြင့်သိတယ်ဘာတွေဘာတွေမစားရဘူးဘာတွေဘာတွေစားရမယ်ဆိုတော့သူတို့ idea မဟုတ်ဘူးနော်အဲ့ဒီတမောင်းခေတ်ကာလအတွက်ပေးထားတဲ့နှုတ်ကပတ်တော်အားဖြင့်သူတို့သိတာဖြစ်တယ်ဒီနေ့ဖျားရဲ့အလေလာကိုသိဖို့ရန်အတွက်နှုတ်ကပတ်တော်ကိုသင်တုံမိထားတဲ့အခါမှာတင်လို့ရမယ့်အရာတင်သွားရမယ့်အရာတင်ဘလို့နေထိုင်ကြင့်ကြံရမယ်ဆိုတာကစဖခင်ကကျွန်တော်တို့ကိုလမ်းပြတော့မှာဖြစ်တယ်ရွေးထားတဲ့ကျမ်းပိုင်လေးတချို့ရှိတော့လည်းပဲဟောအာနောက်ထပ်ကျွန်တော်တို့တစ်ခုနှစ်ခုလောက်ကျွန်တော်တို့ဆက်ပြီးတော့မှကြည်ပြီးတော့မှအစုံပိုင်းကိုတော့မှာဖြစ်ပါတယ်ဆိုတော့ယောဟန်ခန်းကြီး၈အငယ်၄၀ကိုကျွန်တော်ကြည့်ရအောင်ယောဟန်ခန်းကြီး၈အငယ်၄၀ဖတ်ကြည့်အောင်၁နဲ့၃ဖျားသခင်နဲ့ဆက်ဆိုင်တော်သူသည်ဖျားသခင်၏စကားတော်ကိုနားထောင်တတ်၏သင်တို့သည်ဖျားသခင်နဲ့မဆက်ဆိုင်တော့ကြောင့်နားမထောင်ကြဟုမိန့်တော်မူ၏ဟုတ်ပြီဖျားရဲ့စကားကိုနားထောင်တဲ့သူဟာဖျားနဲ့ဆက်ဆိုင်တော်သူဖြစ်တယ်ဟိုတစ်ဘက်ကလည်းပြောသလိုသင်တို့သည်ငါ၌တည်၍ငါစကားသည်သင်တို့၌တည်လျင်အပြန်လန်တည်ခြင်းဖြစ်ဖို့လိုတယ်ဖျားစကားကျွန်တော်တို့ထဲမှာတည်သလောက်ဖျားနဲ့ဆက်ဆိုင်နေဆိုတဲ့အရာကပို့ပြီးတော့မှထင်ရှားလာမှာဖြစ်တယ်။ဟုတ်တယ်မဆိုင်ရင်တော့နားထောင်စရာမလိုဘူးလေ။သင်ကိုဖန်ဆင်းတဲ့ဖခင်နဲ့သင်ဆိုင်တယ်လို့ခံစားတယ်၊သိတယ်ဆိုရင်ဒီနှုတ်ကပတ်တော်အားလုံးဟာသင်နဲ့ကျွန်တော်နဲ့ဆိုင်တယ်။ဒါကြောင့်ဒီနှုတ်ကပတ်တော်ဟာခရိယန်တွေပဲဖတ်ဖို့မဟုတ်ဘူး။လူသားအားလုံးနဲ့ဆိုင်သောနှုတ်ကပတ်တော်ဖြစ်တယ်။အာမင်။ချမ်းသာတဲ့သူတွေပဲအတွက်လှုပ်ထားတာမဟုတ်ဘူး။ဆင်းရဲခြင်းမျိုးမျိုးခံစားနေရတဲ့သူတွေအတွက်လည်းဒီနှုတ်ကပတ်တော်ကလိုအပ်တယ်။ပျော်စရာကောင်းတဲ့သူတွေအတွက်ပဲမဟုတ်ဘူး။ဝန်နဲ့တူတူမဟုတ်ဘူးအကုန်လုံးနဲ့ဆက်ဆိုင်တယ်ထို့တူပဲဖခင်နဲ့ကျွန်တော်တို့အားလုံးကဆက်ဆိုင်တယ်သူ့ရဲ့သားသမီးတွေသူဖန်ဆင်းထားတဲ့သူတွေဖြစ်တဲ့ခါမှာဒီသဘောတရားကိုတွေ့ဖီသွားလို့မရပါဘူးသိပ္ပံပညာရှင်တွေကလည်းဒီနှုတ်ကပတ်တော်ကတွေ့ဖီပြီးတော့မှလှုပ်လို့မရပါဘူးနေဖခင်ကကျွန်တော်တို့အတွက်အရာအားလုံးမရှိသောအရာကိုရှိစေနိုင်တဲ့ဖန်ဆင်းနိုင်တော်ဖခင်ဖြစ်တယ်ကျွန်တော်ဟိုရင်တုန်းကပြောဘူးသလိုသိပ္ပံပညာရှင်တွေကျွန်တော်နေ့စဉ်ခွန်အားမှာဖတ်ဘူးတာပါသိပ္ပံပညာရှင်တွေကတခုပြီးတခုတီထွင်ပြီးတော့มาတဲ့နောက်ဆုံးမှာတို့ကိုတို့တကယ်ကိုเนาะ confidence เนาะ level ကတအားကိုမြင့်သွားတယ်ပေါ့ဆိုတော့တို့ကဖះကိုပြန်အန်တုဖို့တို့ကစဉ်းစားလာတယ်တဲ့အဲ့ဒီပုံပြင်လေးมาပေါ့အဲ့ဒီခါမှာသိပ္ပံပညာရှင်ဘာပြောလဲဆိုတော့ဖះသခင်ကလူကိုဖန်ဆင်းတယ်လို့ပဲကျွန်တော်တို့လည်းဖန်ဆင်းနိုင်ပြီကျွန်တော်ဖန်ဆင်းပြမယ်လို့ပြောတယ်တဲ့တို့ပြန်လည်ပြောကြတာပေါ့လေဖះနဲ့အဲ့ဒီပုံပြင်လေးมาဒါနဲ့ဖះကပြန်ပြောတယ်ဟာဟုတ်လားဟုတ်ပြီအဲ့ဆိုရင်ကဲလို့ငါလဲကြည့်မယ်မင်းတို့ဖလူဖန်ဆင်းတာငါကြည့်မယ်အာဒါနဲ့သိပ္ပံပညာရှင်အကုန်စုပြီးတော့မှသူတို့ကတယောက်ကဟုတ်ပြီဖခင်ကြည့်နေတော့ကျွန်တော်တို့ဖန်ဆင်းပြမယ်ဆိုပြီးတော့မှသူတို့ထိုင်နေတဲ့သူတို့မတည့်ရနေတဲ့ကြားထဲမှာတယောက်ကထိုင်ပြီးတော့မှမြေကြီးကိုစယူလိုက်တယ်မြေမုံကိုစယူလိုက်တယ်ကြည့်နေတော့ဖခင်ကိုပြောတော့ကဖခင်ကပြန်ပြောတယ်ဟေးအဲ့ဒါဘာလုပ်တာလဲဟာကျွန်တော်တို့လဲမြေမုံကနေလူကိုဖန်ဆင်းမလို့လေဖခင်ကအေးမင်းတို့လူကိုဖန်ဆင်းမယ်ဆိုကြိုက်တဲ့ဟာနဲ့ဖန်ဆင်းငါဖန်ဆင်းထားတဲ့မြေမုံကိုတော့လောလောဆယ်ပြန်ချထားလိုက်နှုတ်ကပတ်တော်ဟာအရာအားလုံးဖြစ်တယ်အစအဦးဆုံးလည်းဖြစ်တယ်ဟာလေလုယာမရှိသောအရာကိုရှိစေနိုင်သောဘုရားလည်းဖြစ်တယ်အာမင်
နှုတ်ကပတ်တော်ကသင်တဲ့ကျွန်တော်တို့ရဲ့ကုံချမ်းလည်းဖြစ်တယ်ကုံကြောလည်းဖြစ်တယ်ဟာလေလုယာနော်မင်းတို့ကကိုဖန်ဆင်းမှာငါဖန်ဆင်းထားတဲ့မြေမုံကိုလုံးဝမကင်နဲ့ကျွန်တော်တို့ကလွတ်ပြီလို့ထင်တာနှုတ်ကပတ်တော်နဲ့လွတ်တော်အရာဖန်ဆင်းခြင်းနဲ့လွတ်တော်အရာတစ်စုံတစ်ခုမှမရှိပါဘူးအာမင်ဒါကြောင့်ဒီနှုတ်ကပတ်တော်ကိုရပြီဆိုရင်လေသင်အရာအားလုံးကိုရတာဖြစ်တယ်ဆိုတာနားလည်စေခြင်းနဲ့အာမင်လက်ခုပ်တီးလက်ပြားကိုချီးမွမ်းကြရအောင်အာမင်အဘိတတေကံချက်လေးเนาะနှစ်ခုအတိုလေးနှစ်ခုပြောပြီးတော့မှာကျွန်တော်တို့အဆုံးသတ်ပါမယ်ဖိလိပ္ပိအခန်းကြီး၄အငယ်၁၉ကိုအရင်ဆုံးဖတ်ချင်တယ်ဖိလိပ္ပိအခန်းကြီး၄အငယ်၁၉ဒါကကျွန်တော်ရဲ့မိခင်ရဲ့အသက်တာမှာကျွန်တော်တို့မိသားစုတစ်ဖက်ရာပေးပြီးတော့မှာအဲ့ဒီနှုတ်ကပတ်တော်အပြင်ကျွန်တော်တို့ရှောက်လန်းခဲ့ရတဲ့နှုတ်ကပတ်တော်တစ်ခုလည်းဖြစ်ပါတယ်အတူတူကဖတ်ကြည့်ရအောင်၁နဲ့၃ငါဤဖျားသခင်သည်ဘုံအာနုဘော်၌စံပယ်တော်မူသောစီးစိန်ရှိသည့်အတိုင်းသင်တို့အလိုရှိသမျှတို့ကိုယေရှုခရစ်အားဖြင့်ပြည့်စုံစေတော်မူလိမ့်မည်တဲ့အာမင်ဒီနှုတ်ကပတ်တော်ကသင်နဲ့သင်မိသားစုတွေဖြစ်တယ်လို့ယုံကြည်တော်သူတွေအသက်တာလက်ခံတော်သူတွေအသက်တာမှာလည်းထိုကဲ့သို့တည်ရောက်ဖို့ဖျာရှင်ကောင်းကြီးပေးပါစေဆိုတော့ကျွန်တော်တို့ဟိုအရင်တော့လည်းပြောအမေကိုယ်တိုင်လည်းပြောမှုပါတယ်နော်ဒီကျမ်းပိုက်လေးသူရတဲ့အချိန်မှာကျွန်တော်တို့ခက်ခဲတဲ့အချိန်တချို့ကျွန်တော်တို့ဖြတ်တန်းခဲ့ရတဲ့အခါမှာကျွန်တော်တို့မုံရွာမှာကျွန်တော်ငယ်ငယ်တုန်းကအရန်ပူတယ်ညညဆိုအမေကနော်ဟိုရက်တောင်ခတ်ပေးရတယ်အိမ်မှာပန်ကာလည်းမရှိဘူးအဲ့ဒါနဲ့အမေကဘယ်လောက်တိဖြစ်လဲဆိုတော့ကျွန်တော်ရက်ခတ်ပေးတဲ့ခါမှာလူကအိတ်သွားပြီးလက်ကဆက်သွားနေတယ်အချင်းပါပြီးတော့နော်ကလေးတွေကိုပူလွန်းလို့နော် तू ကအိတ်ပြော်သွားပြီးလက်ကဆက်ပြီးတော့ရက်ခတ်ပေးနေတယ်အဲ့လောက်ထိဒါပေမဲ့အကျွေးတွေလည်းများတယ်ကျွန်တော်အမေမြန်တဲ့တက်သေးခံသလိုအချိန်တစ်ခုမှာပေါ့နော်အကျွေးတွေအများကြီးရှိတယ်ဒါအမျိုးမျိုးသောကြုံရတဲ့ຢာတွေနိုင်ငံရေးခြေတီတွေမှာဆိုင်အပြုပြရှိတဲ့ခါမှာအရန်ခက်ခဲတယ်အရန်ခက်ခဲတယ်ဒါပေမဲ့အဲ့အချိန်မှာဒီနှုတ်ကပတ်တော်ကရောက်လာတယ်နှုတ်ကပတ်တော်ရောက်လာတယ်ဆိုတဲ့စကားကိုကျွန်တော်အရန်ခွန်အားရတယ်ဘာလို့လဲဆိုတော့ရောက်လာတယ်ဆိုတော့ပို့ပြီးတော့အရန်တင်ရှာတယ်ရေအမိကထောင်ဝင်းထဲမှာရှိတဲ့အချိန်မှာနှုတ်ကပတ်တော်ကဒုတိယအချိန်ရောက်လာတယ်တဲ့ဒီနေ့သင်သက်တာသင်မိသားစုကိုနှုတ်ကပတ်တော်ရောက်လာတော်နေဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေဟာလေလုယာကျမ်းမာခြင်းနှုတ်ကပတ်တော်သင်အသက်တာတဲ့ကိုရောက်လာတော်နေဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေ။လွတ်မြောက်ခြင်းနှုတ်ကပတ်တော်သင်သက်တာတဲ့ကိုရောက်လာတော်နေဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေ။အဲ့ဒီခါမှာနော်ဒီနှုတ်ကပတ်တော်ကျွန်တော်အမတွေအကိုတွေကြောင်းသွားပြီဆိုကျွန်တော်နဲ့အမေနဲ့ဆူတောင်းပြီးဟိုသူလှုပ်ဆရာရှိတာလှုပ်ပြီးကျွန်တော်ကိုကြီးတွေပဲချိုးပေးနော်တန်တခါတွေပဲလိမ့်ပေးပြီးကဲလာဆူတောင်းရအောင်စံစာအုပ်လေးနဲ့နော်ကျွန်တော်ဆူတောင်းတဲ့အချိန်လေးကျွန်တော်မှတ်မိတယ်။ဒီနှုတ်ကပတ်တော်ကျွန်တော်တော်တော်ငယ်သေးတော်လည်းပဲမှတ်မိတယ်။အဲ့ဘာသူကျွန်တော်နော်ရှင်းပြတယ်ဆူတောင်းပေးတယ်မိသားစုအားလုံးရှင်းပြတယ်ဆူတောင်းတဲ့ခါမှာအဲ့ဒီနှုတ်ကပတ်တော်ကကျွန်တော်တို့အတွက်တကယ်ဖြစ်တယ်ဆိုတာကိုကျွန်တော်ယုံကြည်တယ်အဲ့ဒီခါမှာနော်ကျွန်တော်တေချာတော့မမှတ်ဘူးအဲ့ဒါကိုကျွန်တော်အမတွေရောအမေတွေလည်းခဏခဏပြန်ပြောတယ်အဲ့ဒီနှုတ်ကပတ်တော်ကကျွန်တော်အแทးကိုတကယ်ရောက်လာပုံရပါတယ်အဲ့ဒီချိန်မှာတကယ်ယုံကြည်ရဲသွားတယ်ဖခင်ကဘုံအာနုပေါ်မှာဆံပယ်ပြီးတော့မှနော်တကယ်ပဲစီးစိန်ရှိတဲ့ဖခင်ဖြစ်တယ်အဲ့ဒီဖခင်ကယေရှုခရစ်တော်အပြင်ငါတို့ကိုပေးနိုင်တယ်ဆိုတာကိုယုံကြည်သွားတဲ့အခါမှာလောလောဆယ်တော့ဘာမှမရှိဘူးသို့တော့ကျွန်တော်အမေကိုပြောတယ်တဲ့အမေနော်ဖခင်ကကောင်းကြီးပေးပြီးတော့မှပန်ကာဝယ်နေတဲ့ခါကျရင်ဘယ်မှာထားဒီမှာထားရင်ကောင်းမယ်နော်ဟိုမှာထားရင်ကောင်းမယ်ဆိုပြီးတော့မှယုံကြည်ခြင်းနဲ့ပြောလာတယ်တဲ့အာမင်မမြင်ရသေးဘူးနော်သို့တော့နှုတ်ကပတ်တော်အရင်ရောက်လာတယ်သင်သက်တာထဲမှာမရှိသေးတာတကူရှိလာဖို့ရန်အတွက်တခြားကနေမမျော်လင့်နဲ့သင်သက်တာထဲမှာသင်ဝီရင်ထဲဒီနှုတ်ကပတ်တော်အရင်ဆုံးရောက်လာဖို့လိုတယ်။တစ်ဖက်ကလည်းနှုတ်ကပတ်တော်တကယ်ရောက်လာပြီဆိုရင်တော့မကြာခင်သင်မျက်စိနဲ့မြင်ရဖို့ကနီးနီးလေးပဲကြံတော့တယ်။ hallelujah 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 ပြီးကျွန်တော်တို့တော့ဆိုင်တစ်ဆိုင်မှာတော်ပြီးစားတဲ့ခါမှာပြောလိုက်တယ်မရောက်လာသေးဘူးဒါပေမဲ့စောင့်နေတယ်ဘာလို့လဲပြောလိုက်တယ်ပြောတဲ့အတိုင်းရောက်လာမယ်ဆိုတော့ကျွန်တော်တို့သိတယ်ဒီဖခင်ကသင်အတွက်ပြောပေးတယ်သင်ဆိုင်မှာเนาะဟိုလှုပ်ဆောင်ပေးတဲ့ဝိတ္တာတွေကိုသင်မှာတလောက်တောင်မယုံကြည်ရတဲ့အချိန်ရှိတယ်။သင်လျှောက်မှာတာမဟုတ်ဘုရားသင်အတွက်ပြောပေးတဲ့စကားဖြစ်ဖို့ရည်ကြီးတယ်။သင်အတွက်ပြောပေးတယ်သင်ချမ်းမာခြင်းအရင်လိုအပ်နေတယ်။ဘလို့မှမဖြစ်နိုင်ဘူးအနာရောဂါခံစားအဲ့အချိန်မှာဘုရားကသင်ရဲ့ချမ်းမာခြင်းအတွက်ပြောလိုက်တဲ့အချိန်မှာချက်ချင်းဖြစ်နိုင်တယ်လို့သို့မဟုတ်ခဏနေမှာသို့မဟုတ်ဘုရားအချိန်ပြည့်တဲ့အခါဘုရားအလိုတော်ရှိတဲ့အချိန်မှာနော်ချက်ချင်းတချို့ဖြစ်ချင်မှဖြစ်မယ်ဘို့ချုပ်နေမှန်နော်တစ်ချိန်နဲ့ဘာမှမပြောင်းလဲဘူးခုနှစ်ချိန်အထိအချိန်တစ်ခုစောင့်ရတာလည်းရှိနိုင်ပါတယ်တိုးတော့ဖခင်ကနှုတ်ကပတ်စကားတင့်အတွက်ဆေလွတ်ပေးပြီဆိုရင်အဲ့ဒီအနာရောဂါငြိမ်းခြင်းက
သင်အသက်တာထဲမှာတကယ်ကိုထင်ရှားလာတာဖြစ်တယ်။အာမင်။ဒါကြောင့်ကျွန်တော်နှုတ်ကပတ်တော်ကိုအဲ့လောက်ထိယုံကြည်ဖို့အရေးကြီးတယ်။သင်အသက်တာထဲမှာငွေချီးအခက်ခဲရှိနေသလား။အကျွေးတွေရှိနေသလား။ကျွန်တော်နှုတ်ကပတ်တော်အတိုင်းအမှန်တိသွားတဲ့အခါမှာကျွန်တော်ရဲ့အသက်ရှင်မှုဥမာဟိုကျွန်တော်တို့ဟိုဘက်ဒီဘက်ပေါ့နော်မလွတ်သွားအောင်။ဟာအကျွေးချီးဖို့ကြီးပဲကျွန်တော်တို့ကနှုတ်ကပတ်တော်ကိုအသုံးပြုဖို့မဟုတ်ဘဲနဲ့ငွေကြေးဘလို့သုံးဆွဲရမလဲဆိုတာကိုပါနှုတ်ကပတ်တော်နဲ့ကျွန်တော်တို့ကလေ့ကျင့်သုံးသွားထားဖို့လိုအပ်တယ်။ဒါဆိုရင်တစ်ချိန်မှာအကျွေးမရှိဘူးဆိုတဲ့အသက်တာကိုနှုတ်ကပတ်တော်အားဖြင့်သင်ရောက်သွားမှာဖြစ်တယ်။အာမင်။အာမင်။ဒါခါလေးကျွန်တော်ကဖြတ်ပြီးတော့မှဟာအကျွေးချေဖို့အတွက်ပဲဖခင်ရဲ့တကိုးတော်ဖခင်ရဲ့နှုတ်ကပတ်တော်ကျွန်တော်တို့ကအသုံးပြုစေခြင်းနဲ့တစ်ဖက်မှာဖခင်ပေးထားတဲ့ကောင်းကြီးမင်္ဂလာတွေကိုနှုတ်ကပတ်တော်နဲ့အညီငွေကြေးသုံးဆွဲတက်ဖို့ရန်အတွက်နှုတ်ကပတ်တော်ကိုသင်နေရာပေးတက်ဖို့လည်းလိုပါတယ်။အာမင်။နောက်ဆုံးကျွန်တော်တက်တာထဲမှာဖြစ်ပြက်လေးတစ်ခုမမရ God bless မြန်မာတခြင်းစပြီးလှုပ်တဲ့အချိန်လောက်မှာကျွန်တော်ကြုံရတဲ့အရာဖြစ်အဲ့ဒီအရာကဘာလဲဆိုတော့ကျွန်တော်လေချောင်းကအစင်မပြေဘူးတခုခုထစ်တယ်လို့ဖြစ်အာဒါနဲ့တပြေးပူပူဆိုးလာတယ်အတန်းကပြဲပြီးတော့မှဘယ်လိုလဲမသိဖြစ်လာနော်ဒီအတင်းတော့မှနော်ဟိုပုံမှန်ဆိုးတယ်ဟောတယ်ရတော့ရတယ်တိုးတော်တယ် recording ဝင်လို့ရတော့အောင်အတန်းအစင်မပြေဘူးตาပြဲပြီးတော့มาซูပြီးတော့มาဘယ်လိုမျိုးဖြစ်နေအဲ့ဒါကျွန်တော်ဆေးရုံတစ်ခုသွားပြီးတော့มา check up လုပ်တဲ့ခါမှာမှန်ပြောင်းကြည့်ပြီးတော့มาဒီလေချောင်းကိုကြည့်တဲ့ခါမှာကျွန်တော်အတန်အိုးတွေရောင်းနေပြီးတဲ့ခါမှာဒီ check in လေးပေါ့เนาะအဲ့ဒါသူကဒီကျွန်တော်ကိုအီးဆိုပြီးអော်ခိုင်းတယ်အဲ့ဒါကျွန်တော်អော်ကြည့်တဲ့ခါမှာအဲ့ချိန်မှာသူကြည့်အာပြီးတော့ကြည့်တဲ့ခါမှာသူစီရမဲ့ဟာမစီဘဲနဲ့ဟာနေတယ်တေချာတော့နားမလဲတော့လဲအဲ့ဒါဆရာဝန်ကပြောလဲဆိုတော့အာအဲ့ဒါចောင်းတယ်အတန်အရင်အတန်နဲ့တူလာမို့အတန်ဒီပြောင်းသွားလာတယ်ကျွန်တော်မေးတယ်ဆရာဝန်ဟာဟုတ်တယ်လို့အတန်နည်းနည်းပြောင်းတယ်အေးအဲ့ဒီဟာကြောင့်အဲ့ဒီမရှိတဲ့ဟာကြောင့်ဒါပေမဲ့ခက်တာကအဲ့ဒီဟာစီးဖို့ရန်အတွက်စေးတော့မရှိသေးဘူးတဲ့ဘာမှလုပ်လို့မရဘူးတဲ့အဲ့ဒီအတန်အိုးရောင်းတာတွေအတွက်တော့စေးပေးလို့ရတယ်တိုးတော့အဲ့ဒီဟာနေတဲ့ဟာကိုစီးသွားဖို့တော့စေးမရှိသေးဘူးအဲ့လိုပြောလာတယ်တဖြည်းဖြည်းနဲ့ကျွန်တော် recording လုပ်ဖို့စူးစမ်းတယ်တိုးတော့အတန်လုံးဝအဆင်မပြေဘူးဆိုကြည့်တယ်ကျွန်တော်တဘုံနှစ်ဖို့ဆိုကြည့်တယ်ကွန်မွန်ဘီစတူဒီယိုမှာတော်တော်အဆင်မပြေဘူးပြန်ရက်ထား God bless မြန်မာ album အာတကယ်ကိုစိုးမဲထုတ်မဲလှုပ်ထားတယ်တော်တော်ရက်ထားဒါနဲ့ပြန်လာတယ်ဈေးတချို့တော့ပေးတယ်တမနဲ့မှာကျွန်တော်အတန်တော်တော်လေးအချိန်လေးဆိုးတယ်လို့ကျွန်တော်ပိုခံစားလာတဲ့ခါမှာကျွန်တော် guitar ယူပြီးတော့မှ chord တစ်ခုတီးပြီးတော့မှကျွန်တော်တချင်းအတန်စမ်းဖို့လှုပ်လိုက်တဲ့ခါမှာကျွန်တော်နော်တော်တယ်တက်တယ်မဟုတ်တော့လည်းပဲအတန်နဲ့ပတ်သက်ရင်ကျွန်တော် sensitive ဖြစ်တယ်။ကိုကကိုနည်းနည်းရိုင်းရင်လည်းလက်မခံနိုင်ဘူး။နော်အဲ့လိုမျိုးဖြစ်တဲ့အခါမှာဆိုကြည့်လိုက်တဲ့အခါမှာအန်ဟောစရာကောင်းလောက်အောင်ကျွန်တော်တီးတဲ့ key နဲ့ကျွန်တော်ဆိုတဲ့အတန်နဲ့ကလွဲနေတယ်။ကျွန်တော်အတန်ကျွန်တော်ထိန်းလို့မရတော့။ဟာအဲ့ဒီအချိန်မှာကောင်းချီးွားတယ်။ငါနောက်ထပ်တခြင်းဆိုလို့မရတော့ရင်ဘယ်လိုလုပ်မလဲ။တော်တော်လေးစိန်ခေါ်မှုကြီးပါတယ်။ test 調査ကြည့်တယ်ကြည့်ရမှာမရှိဘူးကျွန်တော်မျက်ရည်ကျတာဂီတာကိုင်ပြီးကျွန်တော်အဲ့ဧကန်းထဲမှာဒါပေမဲ့ကျွန်တော်အဲ့ဒီအချိန်မှာဆူတောင်းဖရားရဲ့ဝိညာဉ်တော်လမ်းပြမှုကပြီးကျွန်တော်ဆူတောင်းလိုက်တယ်ကိုတော့ကျွန်တော်တခြင်းမစိုးနိုင်တော့ရင်တောင်မှကျွန်တော်တခြင်းရေးခြင်းအပြင်ဖရားဘုရောမှာဆောင်လို့ရသေးတယ်ကျွန်တော်စာတွေရေးလို့ရသေးတယ်ကျွန်တော်လက်တွေချက်တွေလှုပ်လို့ရသေးတယ်ကျွန်တော်ဆိုလို့မရတော့ရင်လည်းရတယ်တိုးတော့ကိုတော့အခွင့်ရှိရင်တော့ကျွန်တော်တခြင်းပြန်ဆိုလို့ရခြင်းတယ်အဲ့ဒီဆိုလို့ရတဲ့သခြင်းတွေအတန်တွေဟာကိုရောဘုံတော်အတွက်ပဲကျွန်တော်အသုံးပြုမယ်။ဒါနဲ့အခုမရှိတော့ဘူးကျွန်တော်တို့ရဲ့ဆရာကျွန်တော်တို့မိသားစုရဲ့နော်ဝိညာဉ်ရေးရာမှာကျွန်တော်တို့အမြဲတမ်းလမ်းပြပေးတဲ့ဆရာမငယ်ရှိပါတယ်။အခုတော့သူခေါ်တော်မူခြင်းခံရပြီ။သူ့ကိုကျွန်တော်ဆူတောင်းခိုင်းတဲ့ခါမှာသူကကျွန်တော်ကိုကြမ်းပိုက်လေးတစ်ခုနဲ့ခွန်အားပေးပါတယ်။ဒါကတော့ယောမခန်းကြီး7အငယ်29ဖြစ်ပါတယ်။တခြားအရာတွေကမဖြေရှင်းနိုင်တဲ့ချိန်မှာနှုတ်ကပတ်တော်နေရာယူလာဖို့ပဲအရေးကြီးတယ်။အဲ့နှုတ်ကပတ်တော်ကအဘယ်တို့နီးဟူဘူးကဘုရားသခင်ပေးသနာတော်မူခြင်းခေါ်တော်မူခြင်းယေရှုသည်ဖောက်ပြန်ခြင်းတဘောမရှိတဲ့ဟာလေလုယာဟာလေလုယာဆရာကကျွန်တော်ကိုပြောတယ်မင်းကိုဘုရားကအတန်အားဖြင့်သူ့အမှုတော်မှာအမှုဆောင်ဖို့ခေါ်ထားတာအဲ့ဒီခေါ်ခြင်းကဘယ်တော့မှဖောက်ပြန်စရာအကြောင်းမရှိဘူးမင်းတခြင်းပြန်ဆိုလို့ရကိုရမယ်အာမင်ဟာလေလုယာကျွန်တော်လုံးဝမဆိုနိုင်တဲ့အချိန်မှာဒီနှုတ်ကပတ်တော်ကကျွန်တော်ကိုပြန်ပြီးတော့ငါတခြင်းပြန်ဆိုလို့အရာကိုရမယ်ဆိုတော့ယုံကြည်ခြင်းကိုရောက်လာစေတယ်
လူတယောက်ကလာပြောတာမဟုတ်ဘူးဆရာဝန်စီကစကားက limit ရှိတယ်ဟာဒီအနာတွေဒီရောင်နာတွေတော့လုတ်ပေးမယ်ဒါပေမဲ့အဲ့ဒီဟာနေတာတော့လုတ်လို့မရဘူးနော်ဆက်ဟာနေမယ်ဆိုအတန်ပြောင်းသွားမယ်ဒါကဆရာဝန်တယောက်စီကနောက်ဆုံးကျွန်တော်ကြားလိုက်ရတဲ့စကားသူလည်းကျွန်တော်တို့အကောင်ဆုံးလုတ်ပေးတော်လဲပဲဒါပေမဲ့ဖျားနှုတ်ကပတ်တော့ရောက်လာတဲ့အခါအခြေအနေတော့မဆိုင်ဘူးဒါပေမဲ့သူခေါ်ထားခြင်းအတွက်ဖောက်ပြန်တဲ့သဘောမရှိဘူးဒါကြောင့်ကျွန်တော်ကိုကျွန်တော်ပြန်မြင်လာတယ်အာရပါရတခြင်းဆိုချီးမွမ်းတော်သူဖြစ်ကျွန်တော်ဝိညာဉ်ထဲမှာပြန်မြင်လာတယ်ဘယ်ရာကကျွန်တော်ကိုလွတ်မြောက်စေလဲအဆုံးမှာနှုတ်ကပတ်တော်ကပဲကျွန်တော်ကိုပြန်ပြီးတော့လွတ်မြောက်စေတယ်နှုတ်ကပတ်တော်ကပဲကျွန်တော်ကိုမတ်တက်ပြန်ရက်စေတယ်အာမင်နောက်တလားလောက်ရှိတဲ့အခါမှာသွားပြီးပြန်ပြတယ်မှန်ပြောင်းနဲ့ပြန်ကြည့်တယ်ပြီးတဲ့အခါကျွန်တော်ပြန်អော်ခိုင်းတယ်ကြည့်တဲ့အခါမှာအံ့ဩစရာကောင်းတယ်ဆေးမရှိဘူးဘာမှလုပ်လို့မရတဲ့အဲ့ဒီအရာလေးကပြန်ပြီးတော့မှစီသွားတယ်။ဟာလေလုယာ။လူတွေရဲ့တတ်မှတ်ချက်လူတွေရဲ့ဆေးပညာကလက်လျှော့လိုက်တာရဲ့အထက်မှာနှုတ်ကပတ်တော်ကိုနေရာပေးကြည့်ပါ။အံ့ဩဘွယ်ရာတဘာဝလုံးကျမ်းမာခြင်းနဲ့မြင်တွေ့ခံစားမှဖြစ်တယ်။ဟာလေလုယာ။ရှိတဲ့နေရာခဏလေးကျွန်တော်မှတ်တည့်ရကြရအောင်။